အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်ကတော့ဆော့ကြတော့မယ်ဆို mobile လေးကြောင်းကျွန်တော်ပဒန်းကြိုင်မယ်မနေ့ကကျွန်တော်ပဒန်းကြိုင်ရမယ်လို့ပြောခဲ့မယ်ကျွန်တော်အဲ့ဗီဒီယိုတင်မီခဏလေးနေရောကျွန်တော်အားသွင်းမယ်ဆိုပြီးအဲ့ဗီဒီယိုတော့ပါတယ်အဲ့ဒါကြောင့်ကျွန်တော်မတင်လိုက်ရဘူးတော့ကျွန်တော်ဒီနေ့တင်မယ်ဒါပေမဲ့ကျွန်တော်တခုပြောစရာရှိတာကကျွန်တော်မှာပဒန်းမရှိဘူးပဒန်းအခမဲ့ရတာကျွန်တော်ရမှာစိုးလို့မရဘူးအဲ့ဒါကြောင့်ကျွန်တော်ကလပ်စစ်မှာပဲရင်ဆောင်မယ်အဲ့ဒါကလပ်စစ်မှာတီးလိုက်အောင် let's go အဲ့လိုမှကျွန်တော်တို့ကစားပွဲရှာပွဲတွေဆိုကျွန်တော်ဝင်လိုက်ပြီဟာဘက်ကရမဲ့ပုံမယ်ငါတို့ဘက်ကဝင်အေးရပြီအဲ့ကျွန်တော်ဒီဘက်ကတော့ပဒန်းကိုကျွန်တော်ပဒန်းကင်မယ်တော့ကင်ရကျွန်တော်ပဒန်းကိုဒီကောက် flicker နဲ့ဆော့ဖုံလို့ဝင်ထိုးโอเคဒါပါရီတော့ special skin လားဒါ special skin နဲ့တူတယ်ဟုတ်တော့ဟာချောင်းနဲ့ကွာငါဘာသွားလုပ်လို့ရမလားတော့ဘာပဲတောက်လိုက်တော့မယ်လေးပဲတောက်လိုက်တော့အားလုံးပဲကျွန်တော်တရုပ်ဝင်နေကျွန်တော် subscriber 400နဲ့မှ10ယောက်ကျင်နေပါပြီအဲ့ဒါ900ပြေးဖို့အတွက်ဘယ်လောက်မှတော့မလို့တော့ subscribe လေးလုပ်ခဲ့ပါအဲ့မှာကျွန်တော်ဘက်ကတော့ကျွန်တော်ကမှကြည့်ပြီးတယ်ဟိုမပါဘူးတော့မပါဘူးတဲ့ဒီဘက်တော့ရှုံးမှနေတူတယ်ဘက်ကမောင်လူအေးလားမသိဘူးโอเคကျွန်တော်FC mobile နဲ့မှာကျွန်တော်ပါ game နဲ့ဟိုကမ္ဘာဖလား war game လားအဲ့ဟာလေးအဲ့ဟာဟိုကျွန်တော်ပေါ်တူဂီအတင်းနဲ့ short ပြစီချင်ကောမမှာ short ပြလို့ရေးခဲ့ပါစော့ကြခိုင်းတော့ဘာအမိခဲ့ပါနဲ့โอเคပါအဲ့တော့ကျွန်တော်အလဲလဲရင်ရပေကိုသွားလဲမသိဘူးရင်ရဒီတိုင်းပဲနေမနေတူတယ်နော်ကျွန်တော်ဒီကကျွန်တော်ဟိုအလဲလေးကပြောင်းနေ enemy mic ကပြောင်းနေသူကတော့လှမ်းထူချင်တာဗဒါဖလီကာနဲ့ထိုးမှာနော်လေကင်းရောက်လာကျွန်တော်ချောင်းပြီးသွားရွန်းပေးလောက်မချောင်းတော့ရှောကန်နေနေပြီဒါပေမဲ့ချောနိုင်ရင်နိုင်တော့တယ်ကျွန်တော်တလွဲဖလီကာကလွဲသွားရောကွာအလုံးမ sorry ပါဖလီကာကြီးကောက်လွဲသွားတယ်လောဘကောင်နေ fine နေကျွန်တော်ဝင်ကူပေးလောက်တလွဲကွာအမရင်တီးလိုက်တော့အမတီးလိုက်တော့ရှောလိုက်တော့မောင်းတော့ပါလိငါထပ်သွားမယ်ဆိုရင်ဒီ trip ပဲပြေးပေါ့ဒီမှာအဲ့လိုမဲ့ဟိုဘက် enemy တင်းနေလွတ်နေတဲ့အချိန်ကျွန်တော်တာဝါချိုးပြီကိုရှိခွာတာဝါတော့မဟုတ်ကိုရှိကိုရီစားဒီမော level 4ပေါ်လာထောက်ကျွန်တော်ဖလီကာရှိအကောင်ဝင်ထိုးတယ်အဲ့လိုမျိုးရောအမဒါပဲ yes ဒီကောင်ကျွန်တော်တက်နိုင်မယ်ထင်တာကျွန်တော်ကဒီဘွဲပဒေါဘလို့ပြောရမလဲဒီကောင်ကလာပြီးတော့ကွာရှောတော့မယ်ရောစလက်တီးကျွန်တော်အဲ့ဒီလွဲပါကျွန်တော်ဒီဘွဲ feeling တိုင်းရဆိုရမယ် feeling တာဘာကောင်းလဲဆိုအဲ့ဒီခိုးတောင်းနေရောတယ်ကျွန်တော်အောက်ဟာကိုရှောင်ပြမျိုးကြီးနေမျက်စိကလင်းလာဘူးရှောတော့မှာပဲအဲ့တော့ကျွန်တော်တာတယ်လေးလုံးမယ်ဆိုကျွန်တော်မှမရှိချောင်းပြုံးလာအောင်မယ်ခြုံထဲမှာဟိုမှာကျွန်တော်ခုနကပဲဖြစ်သွားတယ်တေကန်နီးတောင်ဖြစ်သွားလိုက်တယ်တော်သေးရဲ့အသက်ရှင်လာကျွန်တော်အဲ့ဒါဗီဒီယိုလုပ်ထားတဲ့တယောက်တည်းစကားကြီးပြောနေရှောတော့မှာပဲအိမ်ပြန်မရတော့မယ်ဒီကောင်လို့ထိုးနေတာကိုမှတော့သိမရှိတော့ရမယ်လေအားလုံးပဲကျွန်တော်အိမ်ကနေတစ်ဖက်ထွက်ရှိလို့လာရွေးချစ်ပါတယ်ကျွန်တော်ကိုနေစားကျွန်တော်ဒမ်းမိမလောက်လို့ဒမ်းမိလောက်အောင်လို့ flicker နဲ့ဖုံးဝင်ထိုးကြတာတော့ဘက်ကတင်းကအကူမပါဘူးအကူပါလို့ရှိရင်ကျွန်တော်ဖုံးထိုးတယ်တော့တာတဲ့တက်မယ်ဆိုတဲ့အကြောင်းပြလာအောင်မယ်အဲဒီရှိရဒီ
တီးမယ်ဆိုရတယ်နော်အပေါ်လင်းကိုတရွန်ပေးလိုက်ပြီရောအမရောအမရောအမဒါပဲတတ်နိုင်လိုက်တယ်ဒါပဲရှော့ပြီဒီကောင်နေရှော့ပြီရှော့ပြီရှော့ပြီဒါပဲ yes နော်ဟုတ်တယ်လုံးနော်ဟွာထွက်သွားပြီဟွာထွက်သွားပြီဆိုကျွန်တော်အိုင်တန်မှာတော့ကျွန်တော် golden step ပဲသွားလိုက်တော့ရပြီဒီပွဲရတော့ easy ဖြစ်ပြီကျွန်တော်ဒီအလေလေးကကူးလေးရအောင်ချုပ်အောင်ခွေလေးနည်းနည်းရှင်းလိုက်ကျွန်တော်စုအကောင်းရတာမှွဲ့อ่ะရောအဲ့တော့ကျွန်တော်တာဝါချိုးမယ်တာဝါချိုးကချောင်းရောအမစားလိုက်လက်သေးစားလိုက်လက်သေးဟာမီယာမကြောက်မရွံ့နဲ့နော်မီယာမကြောက်မရွံ့နဲ့ညီလေးဘာလုပ်တာလဲနားလာဘာလုပ်တာလဲနားလာဘာလုပ်နေတာလဲညင်ရတာပေါ့ကိုကြီးကကျွန်တော်ဘက်ကမတရားတာလုံးနေတယ်မီယာရေးငါမင်းကိုတွေ့နေရတယ်နော် I see you အာတော်သေးတယ်မဝင်လိုက်လို့ကျွန်တော် golden step ထွက်ရင်တော့မီယာကိုတော့ easy ပါ golden step အဲ့ဒီစောင့်နေတော့မင်းလာဟာဟုတ်တာပဲဟိုမြာကိုင်းပြရဆိုင်ဝင်သေးပြီလို့ကဟောမကျွန်တော်အင်္ဂလိပ်ကနေတစ်ဖန်ပြန်လေထွက်ရှိလို့လာပြီးတော့ကျွန်တော် flicker နဲ့ထိုးပြီးတော့ဟုတ်တော့ flicker နဲ့easy wait for me ဟာအပေါ်လေးကချောင်းတော့ရှော့ပြီချောင်းတော့မရှော့ဘူးဟာမရှော့ရင်ငါလာပြီမယ်ဟောမလို့စီရောအမအားလုံးပဲတွေ့ရနော်ကျွန်တော် skill တွေ့ရနော်ကျွန်တော်ဒီတိုင်းအားလုံးဆိုင်ပြီးဆိုရင်ကျွန်တော် skill ကကောင်းပါတယ်အဲ့ဒါအင်ဂျင်လန်အောင်အားလုံးပဲကျွန်တော်ဟိုဘက်မှာဗဒိတ်ရှုံးနေကျွန်တော်ဗဒိတ်ရှုံးနေရောနိုင်နေလားအဲ့ဒါပဲငါတို့ဘက်ကဟိုက်ပါရှုံးရမယ်ဟာဟိုက်ပါတော်သေးရကောင်းပါရောမင်းကငါ့ကိုလာစခြင်းလားရှော့လီရှော့လိုက်လေလာစခြင်းနဲ့မင်းမတေးရောတော့ဒီဘွဲကတော့ဓာတ်မင်းအုံလေးပဲသွားလိုက်တော့အဲ့တော့ကျွန်တော်ဟွာထည့်ရမယ် feeling time လေးရင်ထည့်လိုက်မယ်ကျွန်တော် feeling time လေး okay feeling time လေးရင်ထည့်လိုက်တော့ဒီနေ့ကဘောလုံးတွေထူးဆန်းလိုင်းနည်းနည်းကောင်းတယ်ယနေ့ရမကောင်းတော့ကောင်ကြဘာလို့နှင်းနေရောမောင်လူအေးရောရှော့နော်အိုက်ဒါတကောင်ဆိုတကောင်အပြက်ဖြောင်းနိုင်နေပြီကြဟိုမှာကျွန်တော်ရှော့ရတယ်ကျွန်တော်အိုင်နာမှာရစ်တီလောက်တာမှားပါမစ်စစ်သားရောက်လာရှော့မှုန်သေးအောက်လိုက်မှာမီယာခိုးပြီဒါပဲမီယာခိုးရင်လုံးနိုင်ရေကနိုင်တာလည်းမဟုတ်ပဲနဲ့ခေါ်ရတယ်ပါနိုင်နေဟာမနိုင်ဘူးဟာနိုင်နေထင်းရတီးလိုက်တော့ဒါပဲအောက်မှာကျွန်တော်ထွက်ရှိလို့လာပြီထွက်ရှိလို့ရပြီဆိုတော့ကျွန်တော်ကွာထောင်းတယ်အဲ့လိုတော့တည်ရနော်လို့ရင်ကောင်းလားဒီလို့လိုက်ကောင်းတယ်တော့ဒါမှလည်းအဲ့နိုဗာဒီယာကိုကျွန်တော်တက်ချင်လာတယ်နိုဗာဒီယာလိုက်ချိပေါက်ဒီကောင်ထီအောင်ပြထီသေးရကွာတော်တော်လက်တဲ့ရကွာဟုတ်ကဲ့လေငါလည်းလက်တဲ့ကြောင့်ကြားရရောသူမီလောက်လားမီရဲဒါပဲရှက်တော့ချပြီးလိုက်ပြီ
အဲ့လိုမျိုးဆိုကျွန်တော်ကြိုက်တယ်အဲ့လိုမတည်တဲ့ကောင်တွေတည်အောင်လိုက်တက်တာလို့ကျွန်တော်ကြိုက်တယ်ချောင်းရေးကျုံလိုက်တော့ချောင်းကျုံလိုက်တော့ကျုံစရာတော့မလိုတော့ဘာလဲဆိုတော့အများကြီးပဲလို့မြားလက် special skin နဲ့ခေါ်အမကျွန်တော်ထွက်ရှိလို့အားပြီးရဖြစ်ပါတယ်ဟိုဘာကကိုကတော့တော့နိုင်နာ flicker နဲ့ထွားတာရတာရှိခုပေါ့အဲ့တော့ကျွန်တော် feeling တိုင်းကတော့ထွက်ပြီးဒီလောကိုလုတ်ပြီးရင်တော့ထွက်ပါပြီ feeling တိုင်းကတော့အထွက်ပြီးအခုချက်ချင်းကိုထွက်တာ feeling တိုင်း okay အဲ့တော့ကျွန်တော် BOD သွားလိုက် BOD မီယာတို့ဘာလို့ထွက်ပြေးနေဒါပြီးဒီလိုဆိုရင်တော့ကြိုက်တယ်အဲ့တော့ကျွန်တော်ဗဒယ်လေးလိုက်ဆိုင်ကြမယ်ရော့ကျွန်တော်ဒီကောင်ကိုထိန်းထားလိုက်ရော့ဟာမထီးထိရင်ကွာအောင်ရှုံးမှာဒါပဲတေးပြီဟာ record တော့မှကျွန်တော်နောက်ထပ် item BOD ထွက်တော့လို့ရှိရင်တော့damage ရတော့ကိတ်ကြီးရအောက်လိမ့်မှာကွာအဲ့ဒါလေး flicker လေးနဲ့စုကျင်တာအဲ့လိုလေးစုရုံလေးကွာအောက်လိမ့်မှာအော်တော့လှမ်းပြပါမပြေဘူးဟိုထောင်လောက်ပါပဲပြောပြီဒါပဲကျွန်တော်ချက်ပြလိုက်ပြီဒီကောင်တွေကိုကျွန်တော်စုကြမယ်ယေးရှော့ပြီတို့သေးတယ်မရှိဘူးမမေကျွန်တော်တို့ဗဒယ်ကတော့ဖြစ်တော့မယ်ဗဒယ်ဖြစ်တော့မယ်ဟာအီမိုနီကော့ရှိုးရောအမတူရီမဒါပဲဟုတ်မယ်ကျွန်တော်အသေးခံနိုင်တယ်ဒါတော့တူရီမဟာလေးကောင်သေးပြီဒါပဲချိန်နဲ့တယ်ကျွန်တော် scale ကောင်းနော်ဟိုကောင်တွေတွေးတသက်နဲ့မှုန့်ရင်ကျွန်တော်ကေးရတယ်ဟာဒီကောင်1ဟွာလုံးတော့မှလားမသိ1 hit ရလို့လားမင်းအဲ့တိုင်မျိုးဟာရလောက်သေးဘူးနော်ရောဟာရှိုးကနေလေလိုပါဒီယာတာဝတာလိမ့်ချွေးလို့ရတယ်ကျွန်တော်ခုန3កောင်ဖမ်းလိုက်တဲ့ flicker ကြီးနဲ့ကျွန်တော်အဲ့အကုတ်ကိုကြိုက်တယ်ဟိုကျွန်တော်ဟိုဘက်ကဘောလုံးခွဲဖြစ်နေပြီဆိုတော့ကျွန်တော်ဒီဝဲရနိုင်ပါပြီမိရသာချိုးနိုင်တယ်နောက်ထိုးလိုက်တော့ငါမလာနိုင်တော့လာအောင်မယ်အဲ့ဒီစင်တဲ့ဥကောင်တွေဒီခေါက် fight man တွေပါစုပြလိုက်โอเคအော်မကျွန်တော်ဗဒယ်ကတော့ဖြစ်တော့မယ်ကျွန်တော်လောရတော့ရသွားပြီကျွန်တော်ဘက်ကဟာနားရဟာဟောဝါရဟာဝေးရနေပြီထိုးမှလမ်းမြောက်ဟုတ်ဟွာ16စက္ကန့်လောက်ပဲကြာတယ်ဟိုဒီပွဲရတော့နိုင်ဟာ easy ပဲendless ပတ်တဲ့ထဲကောင်းလားညီမလေး fish ကဒါပဲထည့်လိုက်တော့ဒါဆိုတော့ဘက်ကကောင်းနေကျွန်တော်ရဲ့လက်သီးချက်ထိရနဲ့ရှော့ပြီးခါတော့ဖမ်းလိုက်တော့ flicker နဲ့တကောင်းရော့ flicker တော့မသုံးလိုက်ရအောင်အေးဟာတော်သေးရနိုင်သွားပြီအဲ့လိုကျွန်တော်ဗာရလေးကြည့်မယ်ဤစက်ဝင်ဒီပွဲရတော့ဖြစ်လာရဒါရဆိုးပါဦးဒီနေ့ဗီဒီယိုတော့လောက်ပါပဲအားလုံးပဲ bye bye